လက်တူးလုံးရှိရပဲလို့ကျင်ပါတယ်တခုက CRM ကိုင်းမယ်တခုကအဲ့လို gear ကိုင်းပြီးနောက်တစ်ဖက်ကာမလေးအလုပ်ကိုင်းလို့ရတယ်โอเคအားလုံးမင်္ဂလာပါ Snap App C မှာကျေးဇူးပါတယ်ကျွန်တော်တို့ virus ဆိုအောင်ပါအဲခုလောတော့ကျွန်တော်ရဲ့ဝေးရတာလေးဖြစ်တဲ့ရှမ်းပြည်ပဲကျွန်တော်ခဏပြန်ပြီးတော့အဲ့ရလေးပြန်လာပြီးတော့အဲဒီလိုပဲအိမ်မောင်းလေးဖြစ်နေပါတယ်အင်းလုံးလေးကုလုဖြစ်နေပေါ့ပေါ်တော့လည်းယူတာရဲ့ကောင်းတရားပေါ့လာကြလို့ပူသွားကြမှာလားအမပြောတဲ့စံတော့တိတ်သွားကြတယ်ကာဝကာယူဝန်လျှောက်တော့ရတယ်တော့ရေကူးကတိုက် DJ ဆက်နေတဲ့ချင်းဖွင့်ရတာပါ Beach မှာဘောနော်အဲ့လိုမျိုးအဲ့လိုကျွန်တော်တငယ်ချင်းတွေအဲ့လိုမျိုးကျွန်တော်ရဲ့ close friend တွေအဲ့လိုဖိတ်ပြီးအဲ့လို Beach မှာအဲ့လိုပန်းလေးနဲ့အဲ့လို ceremony တစ်ခုလုပ်ပြီးအဲ့လို propose လုပ်ချင်တယ်ဒူးထောက်ပြီးအဲ့လိုဘုရားတဲ့ပဲဝင်လိုက်မယ်ရေမချိုးတော့မနေနိုင်ဘူးနားလေစိုင်းနေမှာအဲ့လိုရှောက်ပတ်ပြီးတော့ကြံခဲ့တဲ့ခါကြီးထိုင်စားမယ်ပြီးရင်ကျွန်တော်ဝစ်စင်တဲ့ brand တွေအကုန်အဲ့ဒီဆိုင်တွေယူဝစ်မယ်ဟောရယူပြီးကားလေးရှောက်စီးမယ်ရှောက်လို့ပါပေါ့နော်ဒါကြတော့ check in လို့အဲ dim sum လို့တိုက်တယ်ကျွန်တော်လုံခဲ့တဲ့ခုနှစ်နှစ်ရှစ်နှစ်လောက်ကကျောင်းတငယ်ချင်းနဲ့အဲ့လိုဝေဆောင်ကျောင်းက trip လိုက်ဖို့လို့ဆိုပြီးသွားခဲ့ရတယ်ဆိုတော့အဲ့ဒါလေးကတမတ်အရာမြင်ဖြစ်တယ်ပျော်လဲပျော်ရအောင်ကျောင်းလဲဆိုကျောင်းထွက်ဆိုဒီကျောင်းကျောင်းသွားကြရအောင်တိူကားရဆိုတော့တိတ်တယ်တိူကားရဆိုတော့ကြည့်ပါအလက်တူးလုံးရှိရပဲလို့ကျင်ပါတယ်တခုက CRM ကိုင်းမယ်တခုကအဲ့လို gear ကိုင်းပြီးနောက်တစ်ဖက်ကာမလေးအလုပ်ကိုင်းလို့ရတယ်